ခိုင်တဲ့စတဲ့ညီမလေးအားလုံးရေပြောသွားအောင်သိဆိုတော့နိုင်တယ်တချင်းတိုက်တယ်လေးနဲ့လိုက်အောင်နော်ကောင်းပါရဲ့ညီမလေးမချမ်းအရင်ဆုံးပြောပြပါဦးခင်ဗျာကြားကြပါရယ်အရင်ဆုံးဆိုတော့အမအရင်နည်းနည်းပျော်သွားတယ်အများကြီးတိုးတက်လာပါတယ်ညီမလေးကတကယ်ကိုကိုယ့်ရဲ့အားနည်းချက်လိုအပ်ချက်တွေအားလုံးအခုချိန်မှာပြန်ပြီးပြင်ဆင်ပြီးတော့အကောင်းဆုံးဒီစင်ရှိကိုထပ်ရောက်လာနိုင်တဲ့အတွက်အမကတော့ဘယ်သူတွေဘာပြောပြောအခုချိန်မှာတော့ခန္ဓာစဉ်တင်းအတွက် vote ပေးဖို့မျှော်လင့်ပါတယ်ရှင့် vote တွေအများကြီးရပါစေနော်မဆွေမချမ်းတော့ရေပြော်ပြီးပြီမဆွေရဲ့ငယ်ဘဝကိုပြန်မလွမ်းသွားဘူးလားမကလည်းငယ်ငယ်တုန်းကဆိုခဲ့တဲ့အချိန်တုန်းကအများကြီးအမတို့အနေနဲ့လိုအပ်ချက်တွေရှိခဲ့တယ်ပေါ့နော်ဒီသချင်းလေးကဒါပေမဲ့အခုသမီးတို့ဆိုလိုက်တဲ့အချိန်မှာအရန်ကိုကောင်းမွန်ပြီးတော့ဘာမှကိုလိုအပ်ချက်မရှိအောင်ဆိုသွားနိုင်တာကိုအရန်ကုန်ယူပါတယ်ဒါကြောင့်မလို့ခိုင်းသစဉ်သင်းလေးကိုလည်းဗုတ်လုပ်ပါလို့အားလုံးကိုနော်အမပြောချင်ပါတယ်ကိုရဲလေးဒီနေ့သူ့ရဲ့သချင်းလေးနဲ့သူ့ရဲ့ fashion လေးနဲ့အရန်ကိုလိုက်ဖက်နေပါတယ်အဲ့တော့အရန်ဝမ်းသာပါတယ်အရင်ပတ်နဲ့မတူဘဲနဲ့ဟိုအများကြီးပေါ့နော်အကောင်းဆုံးကိုတို့ပြောတဲ့စကားတွေနားထောင်ပြီးတော့အကောင်းဆုံးစူးစမ်းသွားပေးတဲ့ခိုင်းသစဉ်သင်းကိုဗုတ်လုပ်ပေးကြပါလို့အားလုံးတောင်းဆိုပါတယ်ခင်ဗျာ